တင်ဟာလူတယောက်ရဲ့မျိုးလုံးကိုကြည့်လိုက်ရုံနဲ့သူ့ရဲ့အမောင်မိုက်ဆုံးလိုဝက်ချက်တွေကိုဖတ်နိုင်စွမ်းရှိပါသလားဒါဆိုရင်တင်လိုပဲအစွမ်းထက်ကနောက်ထပ်လူတယောက်နဲ့ဆုံတွေ့ကြကဘာတွေဖြစ်လာမယ်လို့ထင်ပါသလဲစနစ်ရာသီဝင်ထဲမှာအနှက်ဆိုင်ဆုံးနားလည်မှုရှိသလိုအဆိုးဝါးဆုံးအိမ်မဆိုးလည်းဖြစ်သွားနိုင်တဲ့အတွက်ဟာစကော်ပီယိုချင်းချင်းဆုံတွေ့ကြခါပါပဲဟူဒိုဟာချစ်ပြီးဆိုရင်တယောက်ကိုတယောက်အသက်ပေးပြီးချစ်နိုင်ကြသလိုမုန်းပြီးဆိုရင်လည်းတယောက်ကိုတယောက်တန်တရားအဆက်ဆက်ထိလိုက်ဖြစ်စည်းကြမဲ့အတွေ့ပါသူတို့နှစ်ယောက်ကြားကဆက်ဆံရေးဟာနျူကလ িয়ার စွမ်းရည်လိုပဲကောင်းမွန်စွာအသုံးချရင်အလွန်တန်ဖိုးရှိပေမဲ့အရှိန်မထိန်နိုင်ရင်တော့အေးရရကိုပြာထိအောင်လောင်ကျွမ်းစေနိုင်ပါတယ်ဒီနေ့ UA creation ကနေပြီးတော့သူတို့ကြားက 40% သောယုံကြည်မှုနဲ့ 70% သောဉာဏ်ရည်ဉာဏ်သွေးချိဆက်မှုတွေအကြောင်းအသေးစိတ်တင်ဆက်ပေးတော့မှာပါမို့ကြိုက်နေတဲ့တဲ့ဆိုရင် like follow subscribe လေးလုပ်ခဲ့ပေးဖို့လည်းတောင်းဆိုပါတယ်နော် Scorpio နှစ်ယောက်စုံတဲ့အခါသူတို့ဟာတယောက်ကိုတယောက်မှန်ထဲမှာပြန်ကြည့်နေရတယ်လို့ခံစားရပါတယ်နှစ်ယောက်လုံးကရေဓာတ်ဝါတာဆိုင်ဖြစ်လို့ခံစားချက်တွေဟာသမှုတရားလိုနှက်ဆိုင်ပါတယ်သူတို့ကြားမှာအပေါ်ယံစက်ကလုံးနေမလို့ပါဘူးတယောက်ရဲ့တန်တရားတယောက်ရဲ့နာကျင်မှုနဲ့တယောက်ရဲ့ပြင်းပြတဲ့စန္ဒတွေကိုစကားပြောစရာမလိုပဲသိနေတတ်ကြပါတယ်ဒီအတွေ့ရဲ့တူညီမှုကတော့အစွန်းရောက်ခြင်းပါတယ်ချစ်ရင်လည်းအသက်ပေးချစ်တယ်လို့မုန်းရင်လည်းပြာထိတောင်လုံနိုင်တဲ့စွမ်းရည်မျိုးသူတို့မှာရှိကြပါတယ်ဗျဉာဏ်ရည်ဉာဏ်သွေးချိဆက်မှုကတော့ 70% ထိအားကောင်းပါတယ်စကော်ပီယိုတယောက်ရဲ့ဉာဏ်ရည်ကိုနောက်ထပ်စကော်ပီယိုတယောက်လောက်ဘယ်သူမှနားမလည်နိုင်ပါဘူးသူတို့ပြောဆိုတဲ့အကြောင်းအရာတွေဟာအမှောင်ဘက်ချမ်းကိုရောက်သွားနိုင်ပေမဲ့ဒါဟာစိတ်ပိုင်းဆိုင်ရာကုသမှုလည်းဖြစ်စေပါတယ်သူတို့ဟာအခြားသူတွေမကင်တွယ်ခြင်းနဲ့အမှန်တရားတွေကိုအချင်းချင်းနားလည်နေကြလို့ပါတတိထားမှာကအလုတ်မှာပြိုင်ဘက်တွေဖြစ်လာရင်ဒါမှမဟုတ်အစစ်အတန်းကိုချင်းချောင်းခံစားရတယ်လို့ခံစားရရင်တော့အချင်းချင်းလေးစားမှုကင်းမဲ့ပြီးတယောက်ယောက်ရှုံးနေသွားတဲ့အထိတိုက်ခိုက်တတ်ကြတာမို့ကိုယ်ပိုင်နေရာလက် personal space ထားရှိဖို့အလွန်အရေးကြီးပါတယ်ဗျ Scorpio အတွက်သစ္စာဖောက်မှုဆိုတာတည်တမ်းပါမယ်ဒီအတွဲမှာတယောက်ယောက်ကယုံကြည်မှုကိုဖျက်ဆီးလိုက်ရင်နောက်ထပ်အခွင့်အရေးဆိုတာမရှိသလောက်ပါပဲသူတို့ဟာရန်ဖြစ်လာရင်လဲစကလုံးနေနာအရန်ပြင်းထန်ပြီးတစ်ဖက်လူရဲ့အားနဲ့ချက်ကိုသိနေတာကြောင့်အနာပေါ်စားဖြူသလိုပြောဆိုတတ်ကြပါတယ်နှစ်ယောက်လုံးရဲ့အညိုးအတေးထားတတ်တဲ့စရိုက်ကြောင့်ရန်ဖြစ်ပြီးရင်ပြန်တဲ့ဖို့ခက်ခဲတတ်ကြတာဟာဒီအတွဲတတိထားရမယ့်အချက်ပါပဲယုံကြည်မှုအပိုင်းမှာတော့ 40% ပဲရှိတဲ့အတွက်အလွန်စိုးရိမ်ရပါပဲသူတို့နှစ်ယောက်စလုံးကပိုင်ဆိုးလို့စိတ်ကြီးပြီးအရာရာကိုသိကျင်ကြပေမဲ့ကိုယ်တိုင်ကြတော့အခြားသူရဲ့ထိန်းချုပ်မှုကိုလုံးဝလက်မခံနိုင်ကြပါဘူးဒါဟာအာနာလူပွဲကြီးတစ်ခုလိုထွက်သွားနိုင်ပါတယ်တယောက်ယောက်ကယုံကြည်မှုကင်းမဲ့လာပြီးဆိုရင်မာနတွေကကောင်းငင်အထိမြင့်တက်လာပြီးလမ်းခွဲဖို့အထိတွေးတောလာတတ်ကြပါတယ်ဒါပေမဲ့ထူးခြားတာကတော့တခါတလေမှစိတ်မလုံခြုံမှုတွေကိုဖယ်ရှားလိုက်ပြီးစကလုံးတွေအများကြီးမလို့ပဲတူကိုတူယုံထားတယ်လို့မြင်သွားတတ်တဲ့အခိုက်အတန့်လေးတွေလည်းရှိတတ်ပါတယ်တယောက်ကိုတယောက်တန်တရားဝင်လာကြပြီဆိုရင်တော့ Israel ရဲ့ Mossad တို့ American ရဲ့ FBI တို့ Britain ရဲ့ MI6 တို့ကအရှုံးဖေးရလောက်အောင်စုံစမ်းစစ်ဆေးမှုတွေနဲ့ပြင်းထန်တဲ့စစ်အေးတိုက်ပွဲကနေ nuclear စစ်ပွဲအထိဖွတ်သွားနိုင်လောက်အောင်ပဲပြင်းထန်ကြမှာပါစိတ်ခံစားချက်အပိုင်းမှာ 55% ရှိပြီးသူတို့ဟာအခြားသူတွေနားမလည်တဲ့အမောင်ဘက်ချမ်းတွေကိုအချင်းချင်းနားလည်ပေးနိုင်ပါတယ်ဒါပေမဲ့အားနည်းချက်တွေကိုတီးမခံနိုင်ခြင်းနဲ့တူကိုတူပြင်းထန်တဲ့ဝေဖန်တတ်ခြင်းကအတားအဆီးဖြစ်စေပါတယ်တန်ဖိုးထားချက်အပိုင်းမှာ 90% ထိမြင့်တက်နေတာကထူးခြားပါတယ်သူတို့ဟာစိတ်ခံစားချက်ကင်းမဲ့တဲ့ပုံရိပ်ကိုအပြန်အလှန်တန်ဖိုးထားနေကြသလိုကိုယ့်ရဲ့ပုံရိပ်ကိုအခြားတယောက်စီမှာပြန်မြင်နေရတယ်လို့ခံစားနေတတ်ကြပါတယ်ဒီဆက်ဆံရေးမှာအောင်မြင်ဖို့ဆိုရင်မိမိနှလုံးရဲ့နှက်ကြံမှုကိုအမှန်တကယ်လက်ခံပေးဖို့လိုပါတယ်Scorpio အချင်းချင်း sex ကိစ္စဟာစိတ်ကူရင်အိမ်မက်တစ်ခုလိုထင်နိုင်တယ်လို့အဆိုးဝါးဆုံးအိမ်မက်ဆိုးလည်းဖြစ်သွားနိုင်ပါတယ်သူတို့ရဲ့အတွင်းစိတ်တင်အားတွေကတူးချင်းစီရဲ့တောင်ထိန်းချုပ်ရတာခက်ခဲတာကြောင့်အတူဆုံးတဲ့အခါအရှိန်ကအစမတန်မြင့်တက်သွားတတ်ကြပါတယ်အဓိကပြဿနာကတော့သူတို့ဟာတယောက်ကိုတယောက်ထိန်းညှိပေးဖို့ထက်အစွန်းရောက်သွားဖို့ကပိုလွယ်နေတာပါတခါတလေမှစိတ်ကိစ္စမှာအန်အောစရာကောင်းနေပေမဲ့အဲ့ဒီအပြင်ဘက်ကအရာရာကတော့ပြိုကွဲနေသူလိုခံစားရနိုင်ပါတယ်ရန်ဖြစ်လိုက်ပြန်ချော့လိုက်နဲ့မခံစင်စိတ်တွေချာမှလဲပတ်နေတတ်ကြပါတယ်ဒါကိုကြော်လွှားဖို့ဆိုရင်အရှိန်လွှတ်ပါအသက်ဘဝရှူပါပြီးတော့တယောက်ရဲ့ရင်ခွင်ထဲမှာတယောက်နူးညံ့စွာအချိန်ပေးနားခိုးဖို့လိုအပ်ပါတယ်တဲ့အတူတူလုံရှားမှုတွေလှုပ်ဆောင်တဲ့အခါ 75% ထိအရှင်ပြေပေမဲ့သူတို့ဟာတယောက်နဲ့တယောက်အပြန်အလှန်တိုက်ပွဲဝင်နေရတယ်လို့မျိုးဖြစ်နေတတ်ပါတယ်အချိန်ကြာလာတဲ့အမျှအတွင်းစိတ်တိုက်ပွဲတွေကြောင့်စွမ်းအင်တွေကုန်ခန်းပြီးနွမ်းနယ်လာတတ်ပါတယ်အဓိကပြဿနာကတော့ Scorpio ရဲ့အတွင်းမစိတ်ကဖြစ်နေတဲ့အစိုးမြင်တဘာဝပါဒါဟာဆက်ဆံရေးရဲ့အကောင်းမြင်ပုံရိပ်ကိုဖျက်ဆီးနိုင်တာကြောင့်တယောက်ရဲ့ခံစားချက်ကိုတယောက်ကပွင့်ပွင့်လင်းလင်းလက်ခံပေးဖို့အလွန်အရေးကြီးပါတယ်ဗျ Scorpio အချင်းချင်းအချစ်ရည်ခိုင်မြဲဖို့အတွက်ဆောင်ရန်ကယုံကြည်မှုကိုအချိန်ပေးတည်ဆောက်ပါနှစ်ယောက်လုံးကတန်တရားများသူ့ရဲ့မှုအစကနေပွင့်ပွင့်လင်းလင်းရှိပေးပါတယောက်ရဲ့ကိုယ်ပိုင်ကဘာလေးကိုတယောက်ကလေးစားဖို့လိုပါတယ်ရှောင်းရန်က Mind Games ခေါ်ရဲ့စိတ်ကစားပွဲတွေလုံးဝမလုပ်ပါနဲ့တစ်ဖက်လူကိုစမ်းသပ်ဖို့မကြိုးစားပါနဲ့သူကတင်ထက်တောင်ပိုတည်နေလို့ပါရန်ဖြစ်တဲ့အခါအတိတ်ကကိစ္စဟောင်းတွေကိုပြန်လည်ပြီးအညိုးမထားပါနဲ့ Secret tip ကတော့တင်းတို့နှစ်ယောက်ရဲ့ပြင်းထန်တဲ့စွမ်းရည်တွေကိုဖျက်ဆီးဖို့ထက်
တီဆောက်ရေးပါမှတုံးပါအတူတူစီးပွားရေးလုပ်တာတော့ဒါမှမဟုတ်ဘုံရီမှန်းချက်တစ်ခုအတွက်အားဆိုင်တာကတင်းတို့ကိုပို့ပြီးချိတ်ဆက်ပေးမှလိမ့်မယ်အနည်းချုပ်ပြရင် Scorpio နဲ့ Scorpio အသွဲဟာတဦးချင်းရဲ့အဆိုးဝါးဆုံးဘက်တွေကိုဆွဲထုတ်မိသွားနိုင်တဲ့အလားအလာရှိပါတယ်သူတို့ဟာယာတီခွင်အားလုံးမှာအနက်ဆိုင်ဆုံးနားလည်မှုတွေကိုမျှဝေနိုင်ကြပေမယ့်စိတ်ခံစားချက်ဝဲကြုံဖက်မှာအတူတူနှိမ့်မြုပ်သွားဖို့တတိထားရမှာပါအကယ်၍သူတို့ရဲ့အတွင်းစိတ်လိုအပ်ချက်တွေကိုအတိအမှတ်ပြုပြီးနူးညံ့စာချင်းကပ်နိုင်မယ်ဆိုရင်တော့ဒါဟာဘယ်သူမှမရှင်းနိုင်တဲ့အရန်အားကောင်းဆုံးဝိညာဉ်ဖော်တွေဖြစ်လာမှာပါဗျတင်ဟာ Scorpio ချင်းတွဲနေတယ်လူလားဒီလိုပြင်းထန်တဲ့ခံစားချက်တွေကိုကြုံဘူးလား comment မှာမျှဝေခဲ့ဦးနော် UL creation ကိုအမြင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲအချစ်စစ်နဲ့ဆုံတွေ့နိုင်ကြပါစေဗျ